အားလုံးပဲမင်္ဂလာပါ။အော့စကာဖိုတိုဂရာဖီနဲ့ပြန်လည်ကြိုးလိုက်ပါရစေ။ကျွန်တော်ဒီနေ့ဟိုပြောပြချင်တာကတော့ကျွန်တော်တို့ဒီဓာတ်ပုံတွေအကြောင်းလေးပြောရတယ်နည်းများလာပြီးတော့ဓာတ်ပုံရိုက်တဲ့ဟာလည်းရောက်လာတော့ပါတယ်။နည်းနည်းအရေးကြီးတဲ့အချက်လေးကျွန်တော်ပြောပြချင်တယ်။အာကျွန်တော်ဓာတ်ပုံဆိုင်ရတုန်းကကျွန်တော်မီတာရင်းကိုနားမလည်ဘူး။ DSLR body mirrorless body ကင်မရာနည်းပညာအများကြီးတော့တက်ပြောင်းလဲလာရယ်ပေါ့เนาะဒီကျွန်တော်2020နောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ Canon ဆိုလို့ရှိရင်လည်းသူ့ရဲ့ R series နဲ့ကိုတအားထိုးဖောက်လာခဲ့တယ်ပေါ့ဘယ်လိုပဲပြောင်းလဲတော့ပါစေကျွန်တော်တို့ကင်မရာထဲမှာမပြောင်းလဲပဲအရင်အရေးကြီးတဲ့အချက်တစ်ချက်ရှိပါတယ်အဲ့ဒါကင်မရာရဲ့ metering mode တွေပါ metering mode တွေကဘာလို့အရေးကြီးရလဲဆိုတော့ကျွန်တော်တို့ဒီ metering mode တွေကနေတစ်စင်းကျွန်တော်တို့ကင်မရာရဲ့ဒီ shutter aperture ဘယ်လောက်ထားမယ် ISO ဘယ်လောက်ထားမယ်စသဖြင့်အကုန်လုံးကိုထိန်းချုပ်ပေးရမလို့ပါကျွန်တော်တို့ point ထောက်တဲ့နေရာပေါ်မူတည်ပြီးတော့ shutter speed ဘယ်လောက်ချင်ရမလဲဘယ်လိုထားရမလဲဆိုတာကိုတောက်လျှောက်လိုက်ပြီးသတ်မှတ်ပေးနေရမှာလို့ပါ meter ထောက်တာမှားလို့ရှိရင်ဖြူလုံးဒါမှမဟုတ်မဖြူလို့ရင်မဲလုံးတဲ့ပုံတွေထွက်လာနိုင်ပါတယ် correct ဆိုချင်ရဖို့အတွက်ကိုလေ့ကျင့်ရအောင်ပေါ့နော်ကဲကျွန်တော်ဆက်လိုက်ကြအောင်ကျွန်တော်ဒီခြေခံအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့မှာဒီမှာ metering mode အားလုံးမှာဒီ Canon အတွက်ပေါ့နော် metering mode 4ခုပါပါတယ် evaluated metering partial metering spot metering standardized average ဖြစ်ပါတယ်ဒါလိုမျိုးလေးပေါ့ဒီမှာ evaluated metering partial metering spot metering standardized average ဆိုတဲ့ဟာပဲပါပါတယ်ကျွန်တော်တို့ဒီဟောပေါ့နော်ဒီကျွန်တော်တို့ဒီဟော evaluated metering multi-zone metering လို့လည်းခေါ်ပါတယ်သူ့ရဲ့လုံဆောင်ချက်ကတော့ရိုးရှင်းပါတယ်ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ဒီဟောပေါ့ကင်မရာမော်ဒူလီမန်မန်နူဖက်ချာမော်ဒူလီလည်းနာမည်ခေါ်ရမက်ထရစ်မီတာရင်းတချို့ evaluated တချို့ honeycomb စသဖြင့်အများကြီးခေါ်ကြတယ်။ဘာပဲလုပ်လို့လုံဆောင်ချက်ကအတူတူပဲ။သူကကျွန်တော်တို့ဒီကင်မရာနဲ့လှမ်းချိန်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီဟိုဆန်ဆာဒီ4040ကိုရောက်လာတဲ့အလင်းပမာဏဘယ်လောက်ရှိလဲ။ဘယ်ဟာ average ဟိုပေါ့ normal exposure လဲဆိုတာကိုသူကတွက်ပေးရ။သူကနေတစ်ဆင့်အချက်တရင်းချက်လက်ဒီရတဲ့အလင်းချက်လက်ပေါ့နော်။ဟိုလင်းဘယ်လောက်ရှိလဲဟေးဆိုပြီးတော့ဒီ processor ပို့လိုက်တယ်ဟာ processor ဟာကြောက်လင်းလုံးနေပြီ shutter speed ကိုနည်းနည်းတင်ခိုင်းအောင်ဟာမှောင်လုံးနေပြီ shutter speed ကိုနည်းနည်းချအောင်အပါချလေးပါနည်းနည်းဖွင့်ခိုင်းအောင်ဆိုတာမျိုးလေးဖြစ်လာတာပါအမ်ကျွန်တော်တို့ဒီဟောပါတော့ဒီ multi-zone metering ကသူလက်ခံလို့ရတဲ့ဒီ exposure အားလုံးကြီးပါကိုဒီကျွန်တော်တို့လုံးဝဖန်တီးပေးတယ်အများစု basic beginner တွေဆိုလို့ရှိရင်ကျွန်တော်တို့တခြား spot metering နဲ့ partial တို့မသွားသေးဘဲနဲ့ဒီ standard weighted average ပေါ့နော်အဲ့ကောင်နဲ့ကျွန်တော်တို့ကသွားနေလို့ရတယ်ပေါ့နော်ဒီ evaluated ပေါ့ evaluated နဲ့သွားနေလို့ရှိရင်သူ့ရဲ့အကျိုးကျေးဇူးကကျွန်တော်တို့ဒီဘယ်လိုပြောပြမှာမလို့ဟိုက correct social နဲ့ list ဆုံးရနိုင်တယ်ပုံကောင်းကောင်းလေးတွေရနိုင်တယ်ဒါပေမဲ့ဟိုပါကျွန်တော်တို့အာပြောရမယ်ဆိုမုတ်တွေဒီ metering mode တွေအားလုံးနဲ့အမှားယွင်းနေသောမဟုတ်လို့ပြောလို့ရပါတော့ကျွန်တော်နောက်ထပ်ပြီးတော့ဆက်ပြောပြမယ့်ဥစ္စာကကြတော့ standard weighted metering ပါ standard weighted metering ကကျွန်တော်တို့အခုဒီပုံလေးလို့ပေါ့ဒါကကျွန်တော်တို့ sensor လို့ဆိုပါတော့ sensor ဒီဟိုဒီကကင်မရာရဲ့ sensor ပေါ့နော်အဲ့ရဲ့ဒီပုံတစ်ပုံပုံရင်ပုံတစ်ပုံလေးတစ်ခုလုံးရင်အလဲ sensor ကိုပဲအသားပေးပြီးတော့တိုင်းတာတာဖြစ်ပါတယ်မီတာကိုဒီအလင်းဘလောက်ရှိတယ် light ဘလောက်ရှိတယ်ဆိုတော့တိုင်းတာတာပေါ့နော်1980ကျွန်တော် flint ခေတ္တတော့လုံးဝဆရာကြီးပဲဘာလို့ဆိုတော့ဒီ center weight နဲ့တိုင်းပြီးတော့ပဲဓာတ်ပုံတွေကိုအဓိကရိုက်ခဲ့တာမို့လို့ကျွန်တော်ဒီဟောပေါ့နော်အလဲကိုဆက်ပြီးအလဲကိုပဲအာရုံစိုက်ပြီး focus လုပ်ပြီးတော့မီတာဖက်တာဖြစ်တဲ့အတွက်သူကဒီအရန်ဒီ down နေမှာမှောင်သွားတာတွေအရန်လင်းလွန်းသွားတာဖြစ်တတ်တယ်အာဒါသူ့ရဲ့အားနည်းချက်ပေါ့နော်ဒီ center weight ကဘယ်လို high တက်မှိုင်လဲဆိုကျွန်တော်တို့ဒီဟိုရန်နာလောရန်နာ photography ရိုက်တဲ့ဟာမျိုး table top photography ပေါ့နော် product photography မှာအရန်မိုက်တယ်ဘာလို့ဆိုတော့ကျွန်တော် product ရဲ့ exposure အမှန်အောင်ဘယ်လိုယူမလဲဆိုတော့ချိန်ပြီးရိုက်လို့ရတာဆိုတော့ပေါ့နော်အာနောက်တစ်ခုကကျတော့ဒီဟောပေါ့နော်ဒီ center weight ရဲ့အားနည်းချက်တွေရှိရဲသူကအဲအားနည်းချက်တွေကဘာလဲဆိုတော့သူကဒီ overall exposure ကို correct ဖြစ်အောင်လုပ်မပေးနိုင်အောင်ခုနကကျွန်တော်ပြောတဲ့ဒီ evaluated သို့မဟုတ် matrix metering ပေါ့နော်ဒီတစ်ခုလုံးကို meter တိုင်းနဲ့ဆိုတဲ့ဟာပေါ့အဲကောင်နဲ့ရှင်လို့ရှင်သူက correct exposure ရဖို့နည်းနည်းဝေးတယ်အာဒါမဲ့မြည်လို့ပဲဆိုတော့ကမို့ဟို portrait ရိုက်လို့ရှင်တော့မှာကဲပြီးကျွန်တော် center weight နဲ့ subject ကိုအလယ်မှာထားပြီးတော့ meter ထောက်လို့ရှင်အာတော်တော်လေးကိုပြပြတဲ့ exposure ကိုရမှာဖြစ်ပါတယ်အဲပုံမှာမူတည်ပြီးကျွန်တော်ကနည်းနည်း adjust လိုက်လို့ရမှာပေါ့နော်center weight ကိုကျွန်တော်ခုနပြော table top တွေမှာသုံးလို့ရမယ် portrait တွေမှာလည်းသုံးလို့ရမယ်မကြံဟွာပေါ့နော်မကုံသေးဘူးကျွန်တော်တို့ပကံဖျားရည်တွေမှာမြင်မှုလားမသိဘူးကိုရင်လေးနဲ့ဟွာတပါးထိုင်နေပြီးတော့နောက်ကမိခိုးတွေနဲ့အလင်းအနှင်းတွေကျနေတဲ့ဟာမျိုးအဲ့ဟာမျိုးတွေမှာလည်းအရင်သုံးတဲ့ပါပဲဘာလို့ဆိုကိုရင်လေးကိုလင်းလေးစေချင်တာ哦အဲ့တော့ဒီ center weight နဲ့ကျွန်တော်သုံးလို့ရပါတယ်ဒါပေမဲ့တချို့ကတော့အဲ့နေရာမှာ partial သုံးဖို့ spot meter ပေါ့
set ตัวมาဆိုလို့ရှင်ကျွန်တော်ဒီ center weight ပြီးလို့ရှင်ကျွန်တော်ဒီ partial meter range ကြောင့် set ပြောပြအောင်မယ် partial meter range ကတော့အရင်တိကျပါတယ်ဒီအလဲ center ရဲ့နေရာတိတိကျကျတစ်ခုပဲတိုင်းတာပြောရမယ်ဆိုလို့ရှင်လုံးဝ center မှာ center တိတိကျကျကိုတိုင်းနေဟာမျိုးပေါ့နော်သူလဲခုနကျွန်တော်ပြောတဲ့ဟိုကနေ center weight နဲ့တိတ်မကွာဘူးဒါပေမဲ့တော့နည်းနည်းပို့ပြီး specific ဖြစ်သွားတယ်ပို့ပြီးတော့တိတိကျကျတိုင်းတယ်ပေါ့နော်အဲ့ဒါပဲကွာတယ်ပြောမယ်ဆိုလို့ရှင်ကျွန်တော်တို့ဒီ center weight ကဟိုဘယ်လိုပြောမလို့ဟိုကောင်းတယ်ပြီးတော့ partial လည်းကောင်းတယ် partial မှာဘယ်လိုမျိုးလုပ်လို့ရလဲဆိုတာရှိတယ် partial ကိုအဲရိုက်ချင်တယ်ဆိုလို့ရှင်အလယ်ကအလယ်မှာကိုယ့်ရဲ့ subject ကိုထားပြီးတော့ဟိုက compose လုပ်ဒါ compose လုပ်ပြီးရိုက်ပြီးတော့လို့ရှင်ကျွန်တော်ဒီ camera မှာဆိုလို့ရှင်ဒီ AE lock button ဆိုတာပါတယ်ပေါ့နော် exposure lock button ဒီမှာဒီမှာ AE lock ပေါ့နော်ဒီ lock နဲ့ကျွန်တော်က lock လောက်ချလိုက်ပြီးရခါကျတော့ဒီမှာ exposure lock လေးမြင်ရလားမသိဘူးA lock လို့ခေါ်ပါ lock လေးလောက်ချလိုက်ပြီး exposure lock ဖြစ်သွားပြီဆိုတော့ composition ကိုရွှေ့ပြီးတော့ကိုယ့်ရဲ့ subject ကိုတခြားနေရာရွှေ့ပြီးရလို့ရှင်လည်းဖြစ်နိုင်ပါတယ်ဘာဒါမှမဟုတ်ဘယ်သူကအဲ့လောက်အပြင်ပမာခံနေမှာဟုတ်တယ်မလားလို့လို့ရတာရှိတာအများကြီးရှိတာနောက်ဆုံးကျွန်တော်ပြောပြချင်တာဟာကျတော့ spot meter ပဲလုံးဝမိုက်တယ်လုံးဝဆရာကြီးပါကျွန်တော်တို့ဟာပေါ့ပုံတွေတက်ပုံတော်တော်များများမြင်မှုကြပါလိမ့်မယ်တချို့landscape တွေမှာပဲဖြစ်ဖြစ်တချို့ portrait တွေ ဆိုလို့ရှင်လည်းအလင်းနဲ့လေးကဒီနှာရံလေးကိုပဲဆင်းရင်ပြီးတော့အလင်းကနှာခေါင်းဒီနှာတဲ့အရိုးဒီအကွေးလိုက်လေးကိုပဲထည့်နေပြီးတော့မျက်နှာလေးက shadow လေးဒီပေါ့နော် form shadow လေးအောက်မှာကျနေတဲ့ဟာမျိုးလေးရိုက်တာမြင်မှုပါလိမ့်မယ်အဲ့ပုံတွေအကုန်လုံးက spot meter ရောတုံးပြီးတော့ဒီတက်ပုံဆရာကြီးကကုမြင်မှုနဲ့ပေါင်းပြီးရိုက်ထားတာပါအရင်မိုက်ပါတယ်ကျွန်တော်တို့တွေ landscape မှာလည်းမြင်မှုပါလိမ့်မယ်တောင်တန်းကြီးမှာအမြူတွေဖြတ်နေမယ်ဟိုကလုံးဝဒီအင်းလေးတိမ်နဲ့ကျန်နေတယ်အဲ့အင်းလေးက exposure မှန်ကျန်တဲ့ဟာတွေကလုံးဝမှိန်မှောင်နေတဲ့ဟာမျိုးပေါ့နော်spot meter ရဲ့အသားချက်ကအဲ့ဒါတွေပါကိုလူရဲ့ main subject ရဲ့ exposure အမှန်ဝဲယူပြီးကျင်တဲ့ exposure တွေကိုကျွန်တော်တို့ကဟို manipulate လုပ်ပလိုက်လို့ရတာမျိုးပါအရင်မိုက်ပါတယ်ကျွန်တော်လည်းအရင်အာတန်တဲ့ဟာပေါ့နော်တစ်ခါလေကြာလို့ရှိရင်ဓာတ်ပုံဟိုခီးသွားနေလို့ရှိရင်ကျွန်တော်ဒါနည်းနည်းလေး recap ပြန်လုပ်ပေးပါမယ်ခီးသွားနေလို့ရှိရင်ကျွန်တော်ကကျွန်တော်ရဲ့ meter remote က evaluate တို့ matrix မှာကျွန်တော်ထားတယ်ဘာလို့ဆိုတော့ကျွန်တော်ကင်မရာကိုဟိုပေါ့ take out and shoot ပေါ့နော်ဆွဲထုတ်လိုက်တော့ချင်းချင်းတန်းရလိုက်တယ်ဘာလို့အဲ့လိုရိုက်နေတဲ့အချိန်မှာကျွန်တော်ခုနက center weight တွေ partial တွေ spot တွေကျွန်တော်မလုပ်နိုင်ဘူးကျွန်တော်လိုချင်တဲ့ subject ကိုမြင်မယ်အမြင်လုံးနီးစပ်ဆုံးလုပ်နေတာကျွန်တော် shutter speed နဲ့ partial ရှင်းတာပဲကျွန်တော်လုပ်နိုင်မယ်ဘာလို့ဆိုဒီ one hand access ပေါ့နော်ကြက်ဆိုပြီးတော့ဒါပဲကျွန်တော်လုပ်နိုင်တယ်အဲ့တော့ကျွန်တော်ခုန meter range တွေပါတယ်ကိုခီးတွေပါတွားတယ် travel တွားနေတဲ့ခက်တက်တွားနေတဲ့ဟာမျိုးပါဆိုကျွန်တော် evaluate ထားတယ် signal ရိုက်ရပြီကိုယ့်ရဲ့ subject ကတူတယ်ကြီးကြီးနဲ့ဥမာပကံရောက်တော့ဆိုလို့ရှိရင်ကျွန်တော်တို့ဖျားတွေနဲ့နေဝင်တာနဲ့ရိုက်တဲ့ဟာမျိုးရောက်သွားဆိုလို့ရှိရင်ကျွန်တော်ဖျားရဲ့ exposure ကိုကျွန်တော်လိုချင်တယ်ကျွန်တဲ့ exposure ကိုဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော် meter remote စကားစားရပေါ့နော် maybe spot meter ring ဖြစ်စေဟို partial meter ring ဖြစ်စေကျွန်တော်ကစားရပေါ့အဲ့လိုမျိုး file ရှိတယ်ဒီ spot meter ring ကဘယ်လိုပြောမလဲတိုင်းတာနည်းနည်းလေးတော့ပညာသားပါတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ spot meter ring မှာလုပ်မယ်ဆိုလို့ရှိရင်ဒီကွာဟို perfect exposure ရဖို့အတွက်တကယ်ထောက်မဲ့နေရာမှားလို့မရဘူးဗျဟိုကျွန်တော်ပြီးလို့ရှင်လေဆမ်ပဲပုံလေးကျွန်တော်ပြကျွန်တော်ရိုက်ခဲ့ spot meter ring ရိုက်ထားတဲ့ပုံလေးရှိပါတယ်။ဟိုလုံးဝဒီနှာရံလေးဝင်းနေဆိုရဟာမျိုးတွေလည်းရှိတယ်။ကျွန်တော် landscape မှာ spot meter ring တုံးပြီးရိုက်ခဲ့တာမျိုးတွေလည်းရှိတယ်။ဒါပေမဲ့ landscape မှာ spot meter ring တုံးတာအရင် scale လို့ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တစ်ခုခုမှားပြီးတော့ကျွန်တော်က area တစ်ခုကိုမှားထောက်မိပြီးတော့ကျွန်တော် shadow area ကိုထောက်မိရင်ပတ်ပတ်လေတော့ကျွန်တော်လင်းထိန်သွားမယ်။ထုံးလေးလောက်အောင်မယ်။ပတ်ပတ်လေမှောင်နေဟိုကလင်းနေတဲ့ဟာကိုထောက်မိရင်ပတ်ပတ်လေမဲသွားမယ်ဆိုတာမျိုးလည်းရှိတာ哦။အဲ့လိုမျိုးဟို reverse surface effect တွေရှိနေခါကြကျွန်တော်တို့ဒီ spot meter တွေသုံးလို့ရှိရင်တော်တော်လေးကို in control ဖြစ်အောင်လုပ်ပြီးသုံးရပါတယ်။landscape ကျွန်တော်ဘယ်မုန်းနဲ့ရိုက်ဖြစ်လဲ meter range နဲ့ရိုက်ဖြစ်လဲပေါ့နော်။အကုန်လုံးနဲ့ရိုက်ဖြစ်တယ်ကျွန်တော်။ဒီခါကြကျလို့ရှိရင် evaluate နဲ့ရိုက်တယ်။ဒါမှမဟုတ် sensor ကိုရိုက်တဲ့အချိန်မှာလုံးကျွန်တော်ရဲ့ subject ကတရားကြီးဓာတ်ကြီးကိုပဲလင်းနေတယ်။ center weight နဲ့သုံးရင်သုံးလိုက်တယ်။အဲ့လိုမျိုးဆိုတော့အသေးရောမရှိဘူးကျွန်တော်အကုန်လုံးသုံးတယ်။အကုန်လုံးကိုယ်စိတ်ကူးထဲမှာဒီ shutter aperture ISO ဒီ3ခုအပြင်ဒီ meter remote တွေလည်းထည့်သွင်းစဉ်းစားပြီးကျွန်တော်ရိုက်ဖြစ်တယ်ပေါ့နော်ကျွန်တော်တော့ဘယ်မုန်းနဲ့မှမဟုတ်ဘူးကျွန်တော်ဘယ်မုန်းနဲ့မဆိုကျွန်တော်တပုံရိုက်ဖြစ်တယ်ဒီဘလိုကောင်းရော evaluated နဲ့လည်းကျွန်တော်ရိုက်ဖြစ်တယ်ပြီးတော့ center weight နဲ့လည်းရိုက်ဖြစ်တယ် partial နဲ့ရိုက်ဖြစ်တယ်ဒါပေမဲ့center weight နဲ့ partial ကတော့ကျွန်တော်ဟိုဆိုးဆိုးပဲဘာလို့ဆိုတော့ကျွန်တော်အများစုတော့ evaluated spot metering ဒီကတော့ပြတယ်ဟို partial တော့တိမ်မတော့ပြ center weight ကိုတော့တုံးပြတယ်အလိုလိုကျွန်တော်အလိုဖြစ်နေလဲဆိုကျွန်တော် landscape တွေရိုက်တယ်ငှက်တွေရိုက်တယ်ဖြေတဲ့ခါကျတော့ကျွန်တော်ဒီငှက်ရိုက်တယ်ဆိုတော့ကျွန်များလို professional ရိုက်တာမဟုတ်ကျွန်တော်ကငှက်တွေကိုလိုက်ပြီးတော့မျိုးစားတော့မှတခြားခွဲရတာမဟုတ်ဒါပေမဲ့လိုက်ရိုက်ရတာကိုပြောတာကြိုက်တယ်ငှက်လေးတွေရဲ့ဒီ movement နဲ့ action တွေတို့တွေရဲ့ဒီအချင်းချင်း interact လုပ်တဲ့ဟာလေးတွေအဲ့လေးတွေကျွန်တော်စိတ်ချမ်းသာရိုက်ရတာမှန်တယ်ပြောရအောင်
นั่นคือเชื่อในนี้ผิดไปเนาะแค่สุดากว่าไม่ได้ลงในลูทายลูตัวสุดใหญ่เบลเบลวิจัยลูมามีไอโดมีเรื่องมีการเลสซาร์บอกเราเนี่ยไม่ใช่สนาวิเดฟเชสเซ่เดนองนะป้าเชลูหามิฟเชสเซ่พูดนาบีโอไอเงี้ยนี่เอาไอสุดจะตียาวตัวหาสุดบีโอแกมันตัวขามีเยอะแล้วฉันว่าดีมีเรื่องมีการเลสซาร์บอกมาอาตาจันอันนี้จะกู้ดีสิบอะไรฉันว่าคุ้มเงินเช่นแบบนี้บ้างไหมอีเวลเลตต้องมาแมทริกซ์มาโกต้องลูชินเนาะดีเฟรนด์คุ้มลงเนี่ยโอเวอร์ไอสุดจะคอร์เรียมเนี่ยแต่แม้กูรู้จริงเนี่ยเอ็กซ์โพเซอร์พิจิมาพิจิมากูรู้จริงเนี่ยเลี้ยงประมาณนะพิจิมาพิจิมากูว่าเนี่ยมองน่ารู้จริงเลยนะมันสัตว์เป็นชีวิตอย่างสวยเลยทุนี้แล้วก็มาแสดงว่าที่อาบริชาเลยพี่ว่ามันสรุปเช่นป่าเชมีดานเนี่ยตัวเรียดดูเวทามาสุพี่ว่ามันสรุปเช่นตัวเลวเวทได้หนักที่เด็ดเดียวดีเป๊ะเลยเท่าเนี่ยมองมันเลี้ยงมันสวยชีว่าเลว่าเอ็กซ์โพเซอร์มันเนี่ยพี่ว่าเท่าเนี่ยมองตัวเราเนี่ยเลี้ยงลงตัวเราเนี่ยพิจิลิชีเลยอันนี้จะบอกเนาะสปอร์ตมีดาวน์เนี่ยเนาะยังโอ้พี่ป่านเนี่ยเล็กไปมาเท่าไหร่เนี่ยยังแม่ยังหม่องยังเล่นลงในที่เว็บพี่ได้หาไม่พี่ป่านนับที่แค่ไม่พี่ว่ามันสรุปเช่นที่บอกว่าเนาะพัฒนาหนักขึ้นจะเนาะที่สปอร์ตมีดาวน์เนี่ยพัฒนาหนักขึ้นจะตัวมีดาวน์เท่าพี่เดียวตอนนี้อะไรตั้งไว้ในโอเวอร์มีดาวน์เท่าพี่เดียวที่มาเอ็กซ์โพเซอร์พลาวซีเดียสเราใต้หน้าพี่ได้ด้วยตัวเย็บมาชี้ในเรื่องสับจะดีฟอร์มในเชฟฟอร์มในเชฟดีที่เล่นประมาณนั้นพลาวซีเดียสเราเทมด้วยเราแล้วตัวเชลันนี่พี่เดียวตัวนี้โอ้จวนเจมาโอ้โหใช้ตาจ้าตัวมาบนนั้นตัวต้องเดินในมือลุลเลยพี่ลุยแกกูว่าบีกันเดียวกูมาแกมาเอาซาลีลานี่ตัวจะน้องจะไม่ยาอีเวลูเอทตัวมโหเซนาวิเดนตัวว่าทีมาที่ปนนักคู่บ่แล้วคุณเนตัวว่าพะโล่ทีนี้คุณเนตัวข้างแล้วส่ทีจะมองซ้ายเด็ดทีมาจะน้องว่าทีนี้ต้องแกมามุดเดียวน้าเลยพี่และกัดแต่ละโบยินลุยเดียวกูน้องกันเองทีแกมาคล่องในใจน้องกันเองติงกิปาลามะลูปาลามะบ่เนาะโตตะชั่วทีเนี่ยกล้องอกางอีเวรมาปงกางนี่ถอดได้โหลทีเนี่ยตะแกงบ่ฮู้กล้องอกางอีหวยเวกล้องอสุจีเวเวสักแกฮั่นเวเวตะมาลงว่าดีตะยิลงว่าตะบันน้วนเวโหพุพุจีเนี่ยกล้องเวเวฎับปงย้ายโหลย้ายนี่ด้วยไอ้กล้องฎับปงกางถั่วหน่ายเลยฎับปงกางถั่วหน่ายเลยฎับปงอ่ะ mind and heart เนี่ยแฟนดีอ่ะกล้องอ่ะสติณีกล้องสติณีดีโมดดีวิดารีนี่ก็น่าเลยมั้ยฮักก็จะงาพาวย้ายมาเลยก็น่าเลยมั้ยไอ้นักคู่ปองนมาปองกองตะคู่อ่ะถั่วตาตะเกยပြောมั้ยဆိုလို့ရှင်တချို့ထင်သလိုမင်းကင်မရာကောင်းတာဟုတ်ပုံကြီးကကောင်းတာဗောအာဓာတ်ပုံဆိုင်စိတ်ဆိုးဆုံးတကားပဲတကယ်ကိုစိတ်ဆိုးကြတာအာတော်တော်ကြီးများများလဲစိတ်နောက်ဆက်ဖြစ်ရတဲ့စကားလို့လဲကျွန်တော်ယုံကြည်တယ်ဘာလို့ဆိုတော့ကျွန်တော်ကိုယ်ရင်လဲအဲ့လိုမျိုးပြောခံရလို့ရှင်အဲ့ဟုတ်တယ်လို့ကင်မရာကိုငါဒီတိုင်းကြိုးချီပြီးလှုပ်ပေးလိုက်တာပြီးတော့ဓာတ်ပုံရိုက်ပြီးတော့ကျွန်တော်ကြိုးလေးဆွဲပြီးအင်းကိုပြန်ခေါ်လာဆိုပြီးတော့ကျွန်တော်ပြောင်းလေးရှိတယ်အာဟုတ်တယ်လို့ဒီတော့တခါလေကြရင်လည်းတော်တော်လေးညင်ညက်ထုတ်လို့ရှိရင်ကျွန်တော်ပြောတာရှိရဲ့ဟုတ်တယ်လို့ဟိုငါလို့အိမ်မာလို့ဒဲဝီဝယ်လာလို့အဲဒဲဝီကတော်တော်ဟင်းနေထားချင်တယ်ဟင်းနေရှယ်စားလို့ကောင်းတယ်ကွာလို့တော်တော်ချက်တာလို့ငါပါခိုင်းကြမလို့ဘူးလို့ဟိုအရင်ပြန်ချိုးရလို့ရှိရင်ကျွန်တော်ပြောချင်တာကင်မရာဒီဟိုပေါ့နော်ဒီမီတာရင်းမုတ်တွေဟိုနားလဲဖို့လို့နားလဲထားဖို့အရန်ရေးကြည့်ပါတယ်ဘာလို့ဆိုတော့အဲ့မီတာရင်းမုတ်တွေကကင်မရာရဲ့ setting တွေပေါ်မှာအများကြီးတက်ရောက်မှုရှိရမလို့ခုနပြော shutter တွေပါချာတွေပေါ်မှာအများကြီးတက်ရောက်မှုရှိရမလို့ပါသူမီတာထောက်လိုက်တာမှမဟုတ်ဒီပေါင်နေလားလင်းနေလားဆုံးဖြတ်ပေးတာကျွန်တော်ရဲ့ shutter speed တွေ ISO တွေပါချာတွေထားရအားပေါ်မှာအများကြီးတက်ရောက်သွားတာဆိုတော့ကင်မရာတစ်ခုလုံးပဲဆိုတော့မီတာဖောက်ပေါက်မီတာထောက်တာမှားနေပြီးတော့လင်းလုံးပေါင်လုံးပုံနေတဲ့ကြိုလိုက်ဂျုံနေမှာပဲအဲတခုပဲထောက်တာမှန်သွားရင်လည်းစိတ်ကျင်နေဆရာပုံနေလည်းဂျုံလာမှာပဲကြိုးစားမှာတူတက်တာဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ရေအားလုံးတူတူကြိုးစားကြမယ်တပုံတွေတူတူရိုက်ကြမယ်လိုရာရှိနေကျွန်တော်အမေကျွန်တော် Oscar Photography Page မှာ Messenger နေတယ်မေးလို့ရတယ်ကျွန်တော်ပြန်မဖြေနိုင်တဲ့လေးရှိလို့လည်းကျွန်တော်တောင်းပါပါတယ်တချို့ဟာကြာလို့ရှိရင်ကျွန်တော်အလုပ်ရမ်းများရင်ဝင်ဖက်ပြီးတော့ဖြေဖို့ထီကိုကျွန်တော်လည်းနှစ်ခုခွဲလို့မရတဲ့ခါကျမဖြေပြဘူးပေါ့နော်အဲတောင်းပါပါအဲ့တော့လည်းပြောကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးထားပါကျွန်တော်နောက်ပိုင်းကျလို့ရှိရင် YouTube မှာတင်ပေးရဆိုတာကျွန်တော်ရင်းတော့စာရင်းရေးတယ်စာအကူကမဖတ်ချင်ကြဘူးမဖတ်ချင်ကြတဲ့အခါကျတော့ကျွန်တော်ငေါကိုအားထုတ်ထားတဲ့ဒီစာတွေကိုဒီ video လေးတွေပြန်လုပ်ပြီးတော့တင်မယ်လို့ဆုံးဖြတ်လိုက်တယ်ပေါ့နော်အားလုံးလည်းအဆင်ပြေကြမယ်လို့ထင်ပါတယ်ကျေးဇူးများတင်ပါတယ်မင်္ဂလာပါကျွန်တော်ကောင်းကောင်းပါ